ိုဗစ်ကာလမှာရန်ကုန်တိုင်းအတွင်းကစက်ရုံလုံသမား6000ကျော်လုံခြုံရေးဆုံးရှုံးသွားတယ်လို့ရန်ကုန်တိုင်းစိုးရရဲ့စီးရင်နေရသိရပါတယ်။ COVID-19 ရောဂါရဲ့ရက်ခတ်မှုတွေကြောင့်လုပ်ငန်းဆက်မလဲပတ်နိုင်တော့ပဲအပြီးပိတ်သိမ်းလိုက်ရတဲ့စက်ရုံ80မှလုံသမား24800ဦး၊ရှာရီပိတ်သိမ်းလိုက်ရတဲ့စက်ရုံ29ရုံမှလုံသမား9000ကျော်နဲ့စက်ရုံ190မှလုံသမားအင်အားလျှော့ချတဲ့အတွက်လုံသမား31800ကျော်တို့ဟာလုံခြုံဆုံးရှုံးခဲ့တယ်လို့ရန်ကုန်တိုင်းစိုးရဖွဲ့ရဲ့လူဝင်မှုကြီးကြပ်ရေးနဲ့လူဆွာရင်းမြစ်ဝင်ကြီးဒေါ်မမိုးစုကြည်ကမြန်မာနောင်းကိုပြောပါတယ်တနှစ်ဝန်းကျင်ကာလအတွင်းမှာအလွာဆုံးဂဏဆုံးအားလုံးထိခိုက်ကြတာဖြစ်ပါတယ်အဲ့တော့အမတို့ကအလုသမားတွေဘက်ကနေအလုသမားတွေဘက်ကိုကြည့်တဲ့အခါကျရင်တော့အလုရှင်နဲ့အလုသမားနှစ်ဦးနှစ်ဖက်လုံးထိခိုက်နေတာမရှိရယ်ဒါပေမဲ့လို့အလုရှင်နဲ့နာကျင်တဲ့စာဝတ်နေရေးကိုဒီအလုကိုလုတ်ကင်ပြီးတော့ဖြည့်ရှင်းကြရတဲ့အလုသမားတွေမှလည်းပို့ပြီးတော့ထိခိုက်မှုတော့ပိုကြီးတဲ့ပေါ့နော်ပိတ်သိမ်းလိုက်တဲ့စက်ရုံအများစုဟာအထည်ချုပ်လုပ်ငန်းတွေဖြစ်ပြီးကုန်စည်စည်းစိမ်မှုပြတ်တောက်တာနိုင်ငံတကာမှအထည်ချုပ်အမှားတွေရော့ကျလာတာတွေကြောင့်လုပ်ငန်းမလဲပတ်နိုင်တော့ပဲယာယီဒါမှမဟုတ်အပြီးပိတ်သိမ်းကြတာဖြစ်တယ်လို့ဒေါ်မမိုးစုကြည်ကဆက်ပြောပါတယ်ယူရိုဂိတ်အထည်ချုပ်စက်ရုံမှာစနစ်ခန့်အလုပ်လုပ်လာတဲ့မက်တနင်ဦးတို့ညီမ3ဟာကိုဗစ်ပထမလိုင်းအပြီးမှာအလုပ်လက်မဲ့ဖြစ်သွားပါတယ်သူတို့အလုပ်လုပ်နေတဲ့စက်ရုံကလောက်ခလာစာတွေအလုပ်ရက်စဲနင်းတာခြေတွေမပေးဘဲပိတ်သွားတာကြောင့်လက်ရှိမှာသူတို့ဟာရက်ွက်တွင်းကြုံရကြပန်းလောက်ကင်စားတောက်နေရပါတယ်ကျမကတော့အလုပ်ပဲလိုချင်တယ်။ဒီဝင်ရောရဲတော့မလိုချင်ဘူး။သူကတော့လုံလေးရှိမှဒီမူလုံလေးရှိတာရေးစားရမှာလေ။လုံမရှိတော့တာရေးမစားရဘူး။ကျမကတော့အလုပ်လည်းလိုချင်တယ်။လုံလုံဘာရောရဲတော့ကျမမလိုချင်ဘူး။ဟာလေ။အခက်ခဲတာများတယ်။ဒေါ်ရဦးလေးထောက်ပံ့တယ်။ဘေးပတ်ဝန်းကျင်ထောက်ပံ့တယ်။အဲ့ဒါပဲစားတောင်းနေကြ။အရင်လုံမရခင်တော့ထင်းခွေရောင်းတယ်လေ။ထင်းချောင်းကြီးလေးဆိုတစည်းတစဲချောင်းကြီးရတဲ့ဒဇီ20အဲ့လိုရောင်းတခါရ1500ရောက်တခါရ1200ဝေးရလုံးမရဘူးကြာတော့လေခင်းလေးပါရောင်းဖို့ကရောင်းဖို့အဆင်ပြေဘီးတွေနဲ့ယူလဲဆိုတော့ပေါ့နော်ညီမ3စလုံးတပြိုင်တည်းအလုပ်လက်မဲ့ဖြစ်သွားတယ်လို့လောက်ခလစာနဲ့နင်းနာချေးတွေလည်း3စလုံးမရတာကြောင့်ကျမကြီးမကောင်းတဲ့ဖခင်နဲ့မိသားစုအတွက်စားဝတ်နေရေးခက်ခဲသွားတယ်လို့ပြောပြပါတယ်သူတို့လိုပဲယူရိုဂိတ်ထဲချုပ်စက်ယုံမှာ14နှစ်ခန့်အလုပ်လုပ်ခဲ့တဲ့ကိုမျိုးမင်းလွင်ကလည်းကိုဗစ်ကာလမှာအလုပ်လက်မဲ့ဖြစ်သွားပါတယ်တရွေကန့်သက်ချက်ကြောင့်ချားစက်ယုံတွေကိုလှုပ်ရှားလို့အဆင်မပြေဖြစ်နေပြီးဥပဒေနဲ့အညီနင်းနာကြီးရဖို့ဆောင်ရွက်နေတယ်လို့ဆိုပါတယ်အသက်ကြီးဝင်လည်းသိမခေါ်ချင်ဘူးအသက်ငယ်ရရမယ်ရုပ်ရည်တန်းတန်းရှိမှဒီဘက်မှလှုပ်ရှားလို့ရတာဒီဘက်ကရုံနဲ့ကျွန်တော်အသက်ရွယ်တကြမလှုပ်လို့မရကျွန်တော်30ကျော်ပါကြီးသူက18ကနေရော26အကောင်းဆုံးခေါ်တာ30ဆိုတော့မှအတိရှိမှဝင်လို့ရတာကျွန်တော်ကြောက်30ကျော်သွားတဲ့ခါကျတော့ဒီမှာလှုပ်လို့ရှားလို့မရအောင်အဲအဲ့လိုပုံစံမျိုးဖြစ်နေအခက်ခဲတာအများကြီးပဲအခုဆိုတော့မှပါကိုလာဆိုတဲ့ကာလာကိုတွက်ကြည့်လိုက်လေအလုတ်ကင်မရှိဘူးအဲ့ဒီညိုမမမထောက်ပံ့ကျွန်တော်ခွာဆက်တောင်းစားရတော့မယ်ဒါအချင်းဆုံးလမ်းသိအောင်ကျွန်တော်ပြုမလင်းလင်းပြောပြတာကိုမျိုးမင်းလွင်တို့စက်ယုံကလုံသမား900ကျော်ဟာလောက်ခလာစာနဲ့နင်းနာကြီးတွေပေးဖို့ဆန္ဒပြတောင်းဆိုခဲ့တယ်လို့လုပ်ငန်းရှင်ကလည်းတရားစွဲဆိုထားတယ်လို့ဆိုပါတယ်ဒါပေမဲ့လုပ်ငန်းရှင်ထွက်ပြေးပြီးတရားစွဲဆိုထားမှုကမထူးခြားသေးတာကြောင့်လုံသမား900ကျော်ဟာနင်းနာကြီးမရဘဲလှုပ်လက်မဲ့ဖြစ်နေစေဖြစ်တယ်လို့သိရပါတယ်ရန်ကုန်တိုင်းစိုးရအဖွဲ့ရဲ့တရားဝင်စင်းနေရလောက်ကင်ဆုံးရှုံးသွားတဲ့လုံသမား6000ကျော်ရှိနေတယ်လို့ဆိုပေမဲ့အစိုးရစီစည်ရင်းမရောက်တဲ့ပိတ်သိမ်းစက်ရုံတွေလည်းရှိနေတာမို့မြေပြင်မှာအလုပ်လက်မဲ့လုပ်သားတသိန်းကျော်အထိရှိနိုင်တယ်လို့လုံသမားသမဂ္ဂများပူးပေါင်းဆောင်ရွက်ရေးကော်မတီ CCTU အတွင်းမှဦးရဲနိုင်ဝင်းကမြန်မာနောင်းကိုပြောပါတယ်။ဒီနေ့အချိန်မှာတော့ဒီအလုပ်လက်မဲ့ဖြစ်တဲ့လောကတော်အများကြီးများတယ်။ဟုတ်ကဲ့နော်။အများကြီးများတယ်ပိတ်သိမ်းကိုပြောင်းပိတ်သိမ်းမှုတွေလည်းရှိတယ်နော်။ဒါလုံလက်မဲ့ဖြစ်တဲ့ပတ်သက်တာ။သူတို့ဒီစည်ရင်းဝင်မောက်ဝင်ဥပါဟုတ်ကဲ့ဘောဘူတင်ရပြတာဟုတ်တော့ဒါလည်းကျွန်တော်ကမျိုးမြင်လာတော့လူကမပင်းလောက်ကြည့်လို့ဒါတို့လည်းမဖြစ်သွားနိုင်ဘူးဆိုတာအဲ့ဒီလိုဒီကြည့်ကြတော့ဒီတမိတွေဒီမှာပဲနော် COVID-19 ကြောင့်လောက်ကင်ထိခိုက်ခဲ့ရတဲ့လူသမားတွေနဲ့လူမှုဖူလုံရေးကြေးပေးသွင်းထားတဲ့လူသမားတွေကိုလောက်ခလာစာရဲ့40ရာခိုင်နှုန်းကိုအစိုးရကထောက်ပံ့ပေးနေပြီးလူမှုဖူလုံရေးကြေးမပေးဆောင်ထားတဲ့လူသမားတွေကိုလည်း COVID-19 ကာလထောက်ပံ့ခြင်းပေးနေတယ်လို့ရန်ကုန်တိုင်းအစိုးရဖွဲ့မှဝန်ကြီးဒေါ်မမိုးစုကြည်ကပြောပါတယ်လူမှုဖူလုံရေးကြီးမဆောင်ထားတဲ့လူသားတွေလည်းရှိပါတယ်။8000ကျော်လောက်တော့ရှိပါတယ်။ဒါအမတို့စည်ရင်းစရာတွေရဲ့ရခင်နှစ်တွေကဟိုအမတို့ဟိုကောက်ခဲ့တဲ့ပေါ့နော်။ဒါဟိုမြေပြင်မှာခွင်းစင်းကောက်ခဲ့တဲ့ဟိုစည်ရင်းတွေအရာ8000ကျော်ရှိပါတယ်။သူတို့တွေကိုလည်းအမတို့က30,000နှုန်းနေနဲ့ဒါအမတို့ဟိုပေးရနေတာတွေရှိတယ်။အဲ့လိုပေးရတဲ့3000နှုန်းပေးတဲ့အပေါ်မှာလည်းလူဦးရေပေါင်းအမတို့ကအခုဆိုရင်လူသားဦးရေပေါင်း1533ဦးပါရန်ကုန်တိုင်းမှာစက်ယုံလုံယုံ6000ကျော်နဲ့အသေးစားလက်စားလုပ်ငန်း1000ကျော်ရှိပါတယ်ကျန်းမာရေးဝန်ကြီးဌာနလမ်းညွှန်ချက်နဲ့အညီ
လုပ်ငန်းတွေပြန်လည်ဖွင့်လှစ်နိုင်ဖို့စက်ရုံလုပ်ရုံတွေကိုတိုင်းစိုးရဦးဆောင်တဲ့ဌာနဆောင်ပူပေါင်းအဖွဲ့ကစစ်ဆေးပြီးဖွင့်လှစ်ခွင့်ပြုနေတယ်လို့သိရပါပါတယ်ခင်ဗျာ။